တခါတော့ငါမြို့တစ်မြို့မှာတအားကိုပြင်းတဲ့သူတယောက်ရှိပါတယ်အဲ့ဒီလူကဘလောက်ထီအောင်ပြင်းတယ်ဆိုလို့ရှိရင်လှုပ်ရှားရှိတာတွေဆိုလို့ရှိရင်နောက်ကိုရွှေဆိုင်ထားတယ်မလှုပ်ဖြစ်ဘူးလှုပ်အောင်မယ်ဆိုလို့ရှိရင်လည်းဘာဖြစ်လို့ဆိုတော့ကောင်းကောင်းမလှုပ်ဘူးဂယုတစိုက်မလှုပ်ဘူးအဲ့တော့အဲ့လိုကြာလာတဲ့အခါမှာသူ့မှာစိုးကျိုးတွေအများကြီးရှိလာတယ်။နောက်ပြီးတော့မှသူ့ရဲ့မိသားစုဝင်တွေသူ့ရဲ့တငယ်ချင်းတွေကလည်းသူ့ကိုသဘောမကျတော့ဘူး။အဲ့တော့သူ့မှာစိုးကျိုးတွေလည်းများတယ်။သူနဲ့တူတူရှိနေတဲ့သူတွေကလည်းသူ့ကိုမုန်းလာတဲ့အခါမှာသူဘာဖြစ်လာလဲဆိုတော့ဒီသူ့ကိုသူအပြစ်ရှိတယ်လို့ခံစားလာရတယ်။ဒီပြင်းတဲ့အပြုတ်အမူကြီးကိုဒီအလေးအကျင့်လေးထားယူကိုသူကပြောင်းနေတယ်။အဲ့တော့ပြောင်းနေတော့သူဘာလို့ရင်ကောင်းမလဲ။စဉ်းစားတော့နောက်ပိုင်းမှာဗုဒ္ဓဘုန်းတော်ကြီးတစ်ပါးနဲ့တွားပြီးတော့မှသူကတွေ့ပါတယ်။တွေ့တော့သူကဗုဒ္ဓဘုန်းတော်ကြီးကိုရှောက်ထားပါတယ်။အရှင်ဘုရားတပည့်တော်ကတော်တော်ကိုပြင်းတဲ့သူတွေမှာပါတယ်။အဲ့တော့တပည့်တော်လှုပ်ရှားရှိတာတွေဆိုလို့ရှိရင်နောက်မှလှုပ်တယ်။အဲ့တော့နောက်မှလှုပ်ရမယ့်အရာတွေဆိုလို့ရှိရင်မလှုပ်ဖြစ်တော့ဘူး။အလုံးလှုပ်တယ်ဆိုလို့ရှိရင်လည်းဂယုတစိုက်မလှုပ်ဘူး။အဲ့တော့လူတွေကတပည့်တော်ကိုမုန်းလာပြီ။တပည့်တော်ဘာလို့ရင်ကောင်းမလဲဆိုပြီးတော့မှဘုန်းတော်ကြီးစီကနေပြီးတော့မှအကြံဉာဏ်တောင်းပါတယ်။အဲ့တော့ဘုန်းတော်ကြီးကနေပြီးတော့မှခုနလူကိုမေးပါတယ်။အဲ့တော့ဒကာကြီးကကိုကိုကိုပြင်းတယ်ဆိုတာကိုဘယ်လိုသိတာလဲ။တပည့်တော်ကဒကာကြီးစီမှာဘလို့ပြင်းရင်ခြင်းမျိုးရှိနေတာလေအဲ့လိုပြီးတော့ခုနကလူကစဉ်းစားတယ်စဉ်းစားပြီးတော့မှတပည့်တော်ကိုကိုကိုပြင်းလာတော့သိတယ်ဒါပေမဲ့ဘလို့ပြင်းရင်ခြင်းလဲတော့တပည့်တော်မသိဘူးအဲ့တော့တပည့်တော်ကသိတဲ့အချိန်ပဲလှုပ်ရှားရှိမလို့ဘူးเนาะအချိန်ဆွဲတယ်ပြင်းတယ်เนาะနောက်ပြီးတော့မှလှုပ်ရပြီဆိုလို့ရှိရင်လည်းကောင်းကောင်းမှမလှုပ်ဘူးဒါကြောင့်မို့တပည့်တော်ကိုလူတွေကသဘောမကျကြဘူးအဲ့တော့တပည့်တော်မှစိုးကျိုးတွေနေတိုင်းဖြစ်နေတယ်ဒါကြောင့်မို့လို့ဒီပြင်းတာကိုပြောင်းနေတာအဲ့တော့ဘလို့ပြင်းရင်ဂျူမျိုးရှိတယ်တော့တပည့်တော်မသိဘူးဒါပေမဲ့မကောင်းတာတော့သိတယ်ဆိုပြီးတော့မှပြောပါတယ်အဲ့တော့ဖုန်းတော်ကြီးကစပြီးတော့မှပြောပါတယ်ပြင်းရတဲ့အပိုင်းမှာနှစ်ပိုင်းရှိတယ်လူတွေမှာเนาะအဲ့တော့နံပါတ်1တပိုင်းကတော့ခန္ဓာကိုယ်ပိုင်းဆိုင်ရာပြင်းရတာ physical laziness ဒုတိယတပိုင်းကတော့စိတ်ပိုင်းဆိုင်ရာပြင်းရတာเนาะအဲ့တော့စိတ်ပိုင်းဆိုင်ရာဖြစ်တဲ့ mental lazinessအဲ့ဒီနှစ်ခုစလုံးပြင်းပြီဆိုလို့ရှိရင်လူတယောက်ဟာဘဝမှာတိုးတက်ကြီးပွားဖို့ဆိုတာကမဖြစ်နိုင်တော့လူတွေကမုန်းတဲ့သူတယောက်ဖြစ်လာလိမ့်မယ်လူတွေကနှိမ်တဲ့သူတယောက်ဖြစ်လာလိမ့်မယ်အဲ့တော့ဘုန်းတော်ကြီးကဆက်ပြီးတော့มาပြောပါတယ်အဲ့တော့ခန္ဓာကိုယ်ပြင်းရင်အကြောင်းတရားက၃ခုရှိတယ်စိတ်ပိုင်းဆိုင်ရာပြင်းရင်အကြောင်းတရားက၅ခုရှိတယ်အဲ့ဒါကြီးကိုဒီနေ့အဲ့ဒီ၃ခုနဲ့အဲ့ဒီ၅ခုအကြောင်းကိုပြောမယ်ပြီးရင်ကြော်လွားနိုင်မယ်နီလာနေကိုလည်းပေးမယ်ဆိုပြီးတော့မှပြောလိုက်တဲ့အခါမှာခွန်တာကလူကအရန်ကိုဝမ်းသာတော့ပါတယ်ဝမ်းသာသွားပြီးတော့တပည့်တော်မြင်မြန်လေးပြောပြပါဗျာတပည့်တော်သိကျင်နေပြီဆိုပြီးတော့မှပြောပါတယ်အဲ့တော့သေချာတခုကအခုဒီဗီဒီယိုကြည့်နေလူငယ်နဲ့မိတ်ဆွေလည်းသိကျင်နေပြီလို့ထင်ပါတယ်အဲ့တော့ဖုန်းတော်ကြီးကဗာဆက်ပြောလဲဆိုတော့ခန္ဓာကိုယ်ပြင်းရည်စေတဲ့နံပါတ်1အကြောင်းတရားကတော့အခုတို့စားနေတဲ့အစာတောက်တွေပဲအဲ့တော့အစာတောက်တွေစားတဲ့အခါမှာမကြမ်းမာစေတဲ့အစာအစာတွေကိုယ့်ရဲ့ခန္ဓာကိုယ်ကိုလေးလံစေမဲ့အစာအစာတွေအစာမကြည်စေမဲ့အစာအစာတွေတဘာဝမဟုတ်တဲ့အစာအစာတွေကိုစားမယ်ဆိုလို့ရှိရင်တို့ရဲ့ခန္ဓာကိုယ်ကြီးကလေးလံနှေးကွေးလာမယ်ခန္ဓာကိုယ်ကြီးကတဖြည်းဖြည်းနဲ့အားနည်းလာမယ်စွမ်းအင်တွေကျလာမယ်အဲ့တော့တကယ်တမ်းပြောရမယ်ဆိုလို့ရှိရင်ခန္ဓာကိုယ်ကလိုအပ်နေတဲ့အစာအစာက fresh ဖြစ်တဲ့လက်ဆက်တဲ့အစာအစာတွေကိုပဲလိုအပ်နေတာအဲ့တော့အဲ့ဒီ fresh ဖြစ်တဲ့အစားအစာတွေကလည်းကိုယ့်ရဲ့ခန္ဓာကိုယ်ကိုကောင်းကောင်းအလုပ်လုပ်စေတယ်။နောက်ပြီးတော့အဲ့ဒီအစားအသောက်တွေကပဲကိုယ့်ရဲ့ခန္ဓာကိုယ်ရောစိတ်ရောကိုအကောင်းဆုံးလုံဆောင်ပေးနိုင်တယ်။အဲ့တော့ခန္ဓာကိုယ်အတွက်မကောင်းတဲ့အစားအစာတွေကိုစားမိမယ်ဆိုလို့ရှိရင်စိတ်ရောခန္ဓာကိုယ်ရောကိုထိခိုက်စေမယ်။ပြီးရင်အဲ့ဒီအစားအစာတွေကပဲကိုယ့်ကိုပင်ပန်းစေမယ်။ဒီတော့အစားအသောက်တွေစားတဲ့အခါမှာပေါပေါပါပါအစားအစာဖြစ်ရမယ်။အစာကြေလွယ်တဲ့အစာစာဖြစ်ရမယ်စိတ်နဲ့ခန္ဓာကိုယ်ကိုအာဟာရဖြစ်စေမယ့်အစာစာဖြစ်ရမယ်အရေးကြီးဆုံးကတော့တဘာဝကလာတဲ့အစာအသောက်တွေကိုပဲစားသင့်တယ်เนาะလူတွေပုံစံအမျိုးမျိုးပြောင်းထားတဲ့အစာအသောက်တွေကိုမစားသင့်ဘူးဆက်ယုံကလာတဲ့အစာစာတွေစီတုပ်ဘူးနဲ့ထည့်ထားတဲ့အစာစာတွေကိုမစားသင့်ဘူးအဓိကတော့ process food တွေပေါ့เนาะအဲ့တော့ process food တွေမစားသင့်ဘူးဆိုပြီးတော့မှပြောပါတယ်ခန္ဓာကိုယ်ပြင်းရည်စေတဲ့ဒုတိယအကြောင်းရင်းကတော့ကိုယ့်ရဲ့ပြုတ်မှုလှုပ်ရှားမှုနဲ့ခန္ဓာကိုယ်အနေထားပဲဖုန်းတော်ကြီးကဆက်ပြောတာဆိုတော့ကိုကထားပါတော့ထိုင်တဲ့အခါမှာကိုယ့်ရဲ့ကြောရိုးကိုဒီမမမမထိုင်နေမယ်ဆိုလို့ရှိရင်ဘာဖြစ်မလဲဆိုတော့ဒီအပေါ်ပိုင်းပေါ့နော်ဒီ energy တွေကအပေါ်ပိုင်းကိုတက်လာမယ်သွေးလေပတ်မှုတွေအားကောင်းမယ်နောက်ပြီးတော့မှအစာကြေစေမယ်အဲ့လိုပဲနော်အိတ်တဲ့အခါထိုင်တဲ့အခါလမ်းလျှောက်တဲ့အခါမှာလည်းပုံစံမှန်မှုလိုတယ်
เนาะတက်တွက်ကြွကြွနဲ့သွာလာလှုပ်ရှားနေဘူးလို့ရယ်ဒါမှလူကမပြင်းယူတော့ဘဲနဲ့ဘာဖြစ်မလဲဆိုတော့စိတ်ဓာတ်ကြီးတက်ကြွနေမယ်เนาะအဲ့လိုမဟုတ်ဘဲနဲ့ခုနပြောတဲ့ရောက်တဲ့နေရာမှာခွေနေမယ်အဲ့ဒါအိတ်တဲ့ခါမှလည်းပုံစံမမှန်ဘူးထိုင်တဲ့အခါမှလည်းပုံစံမမှန်ဘူးလမ်းလျှောက်တဲ့ခါမှလည်းပုံစံမမှန်ဘူးဆိုလို့ရှိရင်စိတ်ဖိစီးမှုတွေများလာမယ်ဖိအားတွေများလာမယ်ခန္ဓာကိုယ်တောင့်တင်းမာကျောလာနေမယ်အဲ့ဒီချိန်မှာအလုတ်လုတ်ရတာမလွယ်ဘူးအလုတ်လုတ်ဖို့ခက်ခဲတယ်အဲ့တော့တခါကြီးကြည့်လိုက်ဒီเจ้าမှာရှိတဲ့ဖုံကြီးတွေဆိုလို့ရှိရင်ထိုင်တဲ့အခါရောအိတ်တဲ့အခါရောလမ်းလျှောက်တဲ့အခါရောပုံစံမှန်အောင်သူတို့လမ်းလျှောက်ကြတယ်အဲ့တော့ပုံစံမှန်အောင်နေထိုင်ကြတဲ့အခါမှာသူတို့ဒီအမြဲတမ်းတက်ကြွနေတယ်အမြဲတမ်းဘာဖြစ်နေလဲဆိုတော့ဒီအနာကက်တဲ့တွေကိုရှုပြီးတော့မှသူတို့လှုပ်ရှားရှိတာတွေကိုအကောင်းဆုံးလုပ်နိုင်ကြတယ်နောက်ထပ်ခန္ဓာကိုယ်ကိုပြင်းရည်စေတဲ့အကြောင်းအရာတစ်ခုကတော့ဘာလဲဆိုတော့အိပ်ဆက်တဲ့ပုံစံမမှန်တာเนาะအဲ့တော့လူရဲ့ခန္ဓာကိုယ်ကအနားယူဖို့လိုတယ် reset ချဖို့လိုတယ်เนาะအဲ့တော့ကိုကအိပ်ဆက်ချိန်တည်းတအားနည်းနေပြီဆိုလို့ရှိရင်လည်းခန္ဓာကိုယ်ကဘာဖြစ်မလဲဆိုတော့အားနည်းလာမယ်เนาะအလုံးလုံးနိုင်တဲ့အနေအထားမရှိဘူးပင်ပန်းမယ်အဲ့လိုမဟုတ်ဘူးတအားကြီးအိပ်မယ်ဆိုလို့ရှိရင်လည်းဘာဖြစ်မလဲဆိုတော့လန်းလန်းဆန်းဆန်းမရှိတော့တက်တက်ကြွကြွမရှိတော့အဲ့တော့ကြောင့်ခန္ဓာကိုယ်ရဲ့လိုအပ်တဲ့အိပ်ဆက်ချိန်ကိုအိပ်ကိုအိပ်ရမယ်အဲ့တော့ဒီကြောင့်မှာဆိုလို့ရှိရင်ဖုံးတော်ကြီးတွေစင်းနဲ့ကန်းနဲ့နေရတယ်အဲ့ချိန်တတ်မှတ်ထားတာရှိတယ်ထချိန်တတ်မှတ်ထားတာရှိတယ်အဲ့တော့ဘာလုပ်ရမလဲဆိုတော့အကောင်းဆုံးသည်စောစောအိပ်ပါပြီးရင်စောစောထပါအဲ့တော့စောစောအိပ်ပြီးတော့မှစောစောထခြင်းသည်ကိုယ့်ရဲ့ခန္ဓာကိုယ်ကိုပြင်းရည်မှုတွေပျောက်ဆုံးစေတယ်အဲ့တော့ပြင်းရည်မှုတွေမရှိစေတော့ဘူးဆိုပြီးတော့မှပြောပါတယ်ဒါကခန္ဓာကိုယ်ပြင်းရည်စေတဲ့အကြောင်းရင်းသုံးခုပါနောက်တစ်ခုကတော့စိတ် mental laziness စိတ်ကိုပြင်းရည်စေတဲ့အကြောင်းငါးခုကိုဆက်ပြောမယ်ဆိုပြီးတော့မှဖုန်းတော်ကြီးကဆက်ပြောမှပြောပါတယ်။နံပါတ်1စိတ်ကိုပြင်းရည်စေတဲ့အကြောင်းရင်းကတော့ procrastination လို့ခေါ်တဲ့အချိန်ဆွဲခြင်း။เนาะအချိန်ဆွဲတယ်ဆိုတာကအခုလုပ်ရမယ့်အရာကိုခဏနေမှလုပ်တာ။ခဏနေမှလုပ်ရမယ့်အရာကိုနောက်နေမှလုပ်တာ။နောက်နေမှလုပ်ရမယ့်အရာကိုလုပ်ချင်မှလုပ်တော့တာ။ဒါသည်အချိန်ဆွဲတာ procrastination ။အဲ့တော့တချို့တွေဆိုလို့ရှိရင်လုတ်ပြရမယ့်အရာတွေကိုလုတ်ကိုမလုတ်တော့တာဟုတ်ဒီအချိန်ဆွဲခြင်းကလူတွေရဲ့စိတ်ကိုပြင်းကြီးစေတယ်အဲ့တော့အချိန်ဆွဲပြီဆိုလို့ရှိရင်လူတွေဒီအရေးကြီးတာတွေမဆုံးရှုံးမခြင်းတပြုံးမှပြည့်တနာတွေမတက်မခြင်းလူတွေကမသိဘူးเนาะအရေးကြီးတာတွေဆုံးရှုံးပြီးပြည့်တနာတွေတက်ပြီဆိုမှဘာဖြစ်နေဆိုတော့လူတွေကအော်ငါအချိန်ဆွဲမိတာမကောင်းပါလားဆိုပြီးတော့မှသိသွားတာအဲ့တော့ဒီအလေးချင်းအလေးထားကိုပြင်ရင်ဘာလုပ်ရမလဲဆိုတော့လှုပ်ရှားရှိတာကိုဘာမှမစဉ်းစားဘဲနဲ့ချက်ချင်းထားပြီးတော့မှလှုပ်အချိန်မဆွဲနဲ့တော့အဲ့တော့အခုလှုပ်ရမယ်ဆိုလို့ရှိရင်အခုချက်ချင်းထားလှုပ်အဲ့ဒါဆိုလို့ရှိရင်တော့အချိန်ဆွဲတဲ့အချိန်ကပျောက်သွားလိမ့်မယ်။နောက်စိတ်ကိုပြင်းရည်စေတဲ့ဒုတိယတစ်ချက်ကတော့ကိုအပေါ်မှာတန်တရားရှိတာနော်ငါလုံးမလုံးနိုင်ပါမလားဆိုတာအပေါ်မှာတန်တရားရှိတာအဲ့တော့ကိုတန်တရားရှိလာတဲ့အခါမှာကိုမလုံးနိုင်ဘူးလို့ထင်ပြီးဆိုလို့ရှိရင်မလှုပ်ချင်တော့အဲ့တော့ခုနကကိုဘာကြောင့်တန်တရားရှိတာလဲဆိုတော့လူတွေဒီအရင်တုန်းကအခက်ခဲတွေကြုံတွေ့ခဲ့ရတယ်အဲ့ဒီအခက်ခဲတွေကိုမကျော်လွှားနိုင်တဲ့အခါမှာဒီချိန်လဲကလုံနိုင်မှာမဟုတ်ပါဘူးဆိုတော့ခံယူချက်ရှိနေတာတကယ်တမ်းပြောလို့ရှိရင်တော့အခုဒီဗီဒီယိုကြည့်နေလူငယ်တွေမိတ်ဆွေတွေအရင်တုန်းကအတိုင်းမဟုတ်ဘူးကို့မှာပြဿနာတွေကိုဖြေရှင်းနိုင်ဖို့အတွက်ပြဿနာတွေကိုကျော်လွှားနိုင်ဖို့အတွက်ကို့မှာကျွမ်းကျင်မှုအသစ်တွေရှိနေပြီအလေးချင်းအလေးထားကောင်းတွေလည်းရှိနေပြီအဲ့တော့ကိုတန်တရားရှိတာမရှိပါနဲ့အဲ့တော့ကို့မှာကျွမ်းကျင်မှုတွေရှိနေပြီကိုကပိုပိုကောင်းလာပြီဆိုတော့ခံယူချက်ကိုထားပါဆိုပြီးတော့မှဆက်ပြောပါရယ်နောက်ထပ်ကို့ရဲ့စိတ်ကိုပြင်းရည်စေတဲ့အကြောင်းချက်နံပါတ်3ကတော့ဘာလဲဆိုတော့မြင်သာထင်သာတဲ့တိကျတဲ့ရှင်းလင်းတဲ့ဘန်းနိုင်မရှိတာအဲ့တခါကြီးကိုမေးကြည့်မယ်အဲ့တော့တခါကြီးကတဲကန်လာရတဲ့ရောက်နေပြီအဲ့ဒီအချိန်မှာရေတအားစာနေပြီဆိုပါစို့တခါကြီးဘာလုပ်မလဲအဲ့တော့ခုနကလူကအဲ့ဆိုလို့ရှင်တော့တပည့်တော်ရွာတရွာကိုရှာမယ်ရွာတရွာရှာပြီးတော့မှအဲ့ဒီရွာကနေပြီးတော့မှရေရအောင်ရှာမယ်ဗျာအဲ့လိုပြောပါတယ်အဲ့တော့ဖုန်းတော်ကြီးဆက်ပြီးတော့မှမေးတယ်အဲ့တော့အဲ့ဒီရွာမှာရေမရှိရင်ရောတခါကြီးပြောလို့မလဲဟာတဲ့အဲ့ရွာမှာမရှိနောက်ထပ်တရွာရှာမှာပေါ့ဗျာအဲ့နောက်ထပ်တရွာမှာမရှိရင်ရောနောက်ထပ်တရွာမှာရှာမှာပေါ့โอเคအဲ့ဒါပဲတခါကြီးเนาะအဲ့တော့လူတွေဒီတိကျတဲ့ဘန်းနိုင်ရှိပြီဆိုလို့ရှိရင်เนาะကိုယ့်ရဲ့ဘန်းနိုင်ဒီလည်းကိုမြင်နေရပြီဆိုလို့ရှိရင်ဘာလုပ်မလဲဆိုတော့အဲ့ဒီဘန်းနိုင်ကိုမရမချင်းယူမှာအဲ့တော့စိတ်ပိုင်းဆိုင်ရာကမပြင်းရတော့အဲ့တော့တီကြတဲ့ဘန်းနိုင်တတ်မှတ်ထားပါဘောမှာအဲ့ဒီတီကြတဲ့တန်ဘန်းနိုင်ကလည်းရှင်းရှင်းလင်းလင်းဖြစ်တဲ့ဘန်းနိုင်တတ်မှတ်ရမယ်ဆိုပြီးတော့မှဖုန်းတော်ကြီးထပ်ပြီးတော့မှပြောပါရယ်နောက်ထပ်စိတ်ကိုပြင်းရည်စေတဲ့အရာကတော့ချက်ချင်းလုပ်ရမယ်เนาะမြန်မြန်ဆန်ဆန်လုပ်ရမယ်ဆိုတဲ့ reason မရှိတာเนาะအကြောင်းအရာမရှိနေတာအဲ့တော့ထားတော့ငါဒီဟာလုပ်ဖို့လုပ်ရမယ်ငါထားပြီးတော့မှချက်ချင်းလုပ်ရမယ်ဆိုတဲ့ reason မရှိတဲ့ခါမှလည်းလူတွေကစိတ်ကပြင်းလာတယ်လို့ပြောပါရယ်
ပြီးတော့ဘာဆက်ပြီးလဲဆိုတော့ဒကာကြီးစဉ်းစားကြည့်အောင်ဒကာကြီးဒီတဲကန်တိုင်းရတဲ့နေရာထဲမှာရောက်နေတယ်လက်ထဲမှာရွှေတွေငွေတွေကြောက်တံ brand များတွေပါလာတယ်အဲ့တော့တစ်ပင်တစ်ပင်အောက်မှာဝင်လာလိုက်တဲ့အချိန်မှာဓမြတွေကဒကာကြီးရဲ့နောက်ကိုပြေးလိုက်လာပြီဆိုလို့ရှိရင်ဒကာကြီးပါလို့မလဲဆိုတော့ခုနကလူကအဲ့တော့ဆိုလို့ရှိရင်တော့တပတ်တော့ပြေးမှာပေါ့ဗျာထပြီးတော့ပြေးမှာပေါ့ဒကာကြီးမှပြင်းရဲ့စိတ်ရှိသေးလားပြင်းညင်သေးလားဘလို့ပြင်းမလဲဗျာတပည့်တော်ဒီဓမြတွေကပစ္စည်းတွေလုပြီးတော့မှလူလိုက်တတ်မှာဆိုတော့တပည့်တော်ပြေးရမှာပေါ့ဟုတ်ပြီအဲ့လိုပဲเนาะအဲ့တော့ကိုတခုလောက်ရမယ်ဆိုလို့ရှိရင်เนาะအဲ့ဒီလောက်ရမယ်အကြောင်းရင်းကိုသိအောင်ရည်စုံလုပ် reason ကိုရှာအဲ့တော့ reason ရပြီအကြောင်းရင်းကိုသိရပြီဆိုလို့ရှိရင်ဘာဖြစ်မလဲဆိုတော့အဲ့ဒီအရာကိုလုပ်ကိုလုပ်လိမ့်မယ်အဲ့တော့စိတ်ပိုင်းဆိုင်ရာကမပြင်းတော့ဆက်ပြီးတော့ပြောပါတယ်ပြီးတော့ဘုန်းတော်ကြီးကဘာဆက်ပြောလဲဆိုတော့လူတွေရဲ့စိတ်ကိုနောက်ထပ်ပြင်းရည်စေတဲ့အရာတခုကပါလဲဆိုတော့ပြင်းတဲ့သူတွေနဲ့အတူတူနေထိုင်တာကိုကတော့တက်တက်ကြောကြောရှိတယ်လှုပ်ချင်ကြိုင်စီစီရှိတယ်ဒါပေမဲ့ပြင်းရည်တဲ့သူတွေနဲ့သွားပြီးတော့မှနေတဲ့အခါမှာကိုကလည်းသူ့တို့အတိုင်းလိုက်ပြီးတော့မှနေပြစ်တော့တာဒါတော့ဟာလှုပ်မနေပါနဲ့ကွာမင်းမဟုတ်လေချိန်သေးပါပဲဟလာထားလိုက်ပါအကုန်လုံးကပစ္စည်းတင်ခါရလူတင်ခါရပဲအေးအေးဆေးဆေးနားနားနေနေနေပေါ့ဘာမှလှုပ်မနေတဲ့လို့ဆိုပြီးတော့မှအဲ့လိုပြင်းရည်တဲ့လူတွေနဲ့နေတဲ့အခါမှာလဲကိုရဲ့စိတ်ပိုင်းဆိုင်ရာကိုကပြင်းရည်သွားတာအဲ့တော့ဒါဒီလူတွေကိုလာပြင်းရည်စေတဲ့အရာတွေဖြစ်တယ်ခန္ဓာကိုယ်ကိုပြင်းရည်စေတဲ့အချက်၃ချက်ဖြစ်တယ်စိတ်ကိုပြင်းရည်စေတဲ့အချက်၅ချက်ဖြစ်တယ်ဆိုပြီးတော့မှပြောလိုက်တဲ့အခါမှာခေါင်းကလူကတစ်ခုချင်းစီစဉ်းစားတယ်တစ်ချက်ချင်းစီစဉ်းစားပြီးတော့မှသူကိုယ်သူမပြင်းအောင်လုပ်မဲ့နီးလန်းနေတွေ့သွားတယ်ခန္ဓာကိုယ်မပြင်းအောင်လုပ်မဲ့နီးလန်းနေစိတ်ပိုင်းဆိုင်ရာမပြင်းအောင်လုပ်မဲ့နီးလန်းနေတွေ့သွားပြီးတော့မှသူဟာစူးစမ်းတဲ့အခါမှာအောင်မြင်တဲ့ဘဝတစ်ခုပျော်ရွှင်တဲ့ဘဝတစ်ခုရသွားပါတယ်အဲ့တော့ဒီကြောင်းအရင်ကနေပြလို့မှာအခုဒီဗီဒီယိုကြည့်နေလူငယ်တွေမိတ်ဆွေကိုကျွန်တော်ကဘာပြောချင်တာလဲဆိုတော့ခုနကကျွန်တော်တို့ပြောသလိုပဲ laziness ပြင်းရည်ခြင်းဆိုတဲ့အရာကကျွန်တော်တို့စီကိုဘာတွေတည်လာပေးမှာလဲဆိုတော့ဆုံးရှုံးမှုเนาะကြီးမားတဲ့ဆုံးရှုံးမှုတွေတည်လာပေးမယ်ပြီးတော့ကျွန်တော်တို့ကိုလူတွေကမုန်းတီးခြင်းလူတွေကသဘောမကျခြင်းလူတွေကနှိမ့်ချခြင်းနှိမ့်ကုတ်ခြင်းဆိုတဲ့အရာတွေကျွန်တော်တို့စီကိုရောက်လာလိမ့်မယ်အဲ့တော့ဒီဗီဒီယိုကြည့်နေလူငယ်တွေမိတ်ဆွေကဘာလုပ်ရမလဲဆိုတော့ကိုကမပြင်းရည်ဖို့အတွက်ခုနကခန္ဓာကိုယ်မပြင်းရည်စေမဲ့အချက်၃ချက်ကိုမလုပ်ပါနဲ့စိတ်ပိုင်းဆိုင်ရာပြင်းရည်စေမဲ့အချက်၅ချက်ကိုမလုပ်ပါနဲ့။တော့အစာတောက်တွေကျွန်တော်တို့အစာတောက်ကိုစနစ်တကျထိထိသိသိစားပါ။နောက်ပြီးတော့မှခန္ဓာကိုယ်အနေအထားကိုအကောင်းဆုံးကျွန်တော်တို့ဟလာဖြစ်အောင်နေပါ။ကျွန်တော်ဆိုလို့ရှိရင်ခုဗီဒီယိုရိုက်နေတယ်။ကျွန်တော်ပြင်းပြင်းရည်ရိုက်နေအောင်ကျွန်တော်မတက်ရက်ထားတယ်။ကျွန်တော် power pose လို့ခေါ်တဲ့နော်ဒီဘယ်လိုခေါ်မလဲ။စွမ်းအားမြင့်တဲ့ pose နဲ့ကျွန်တော်နေတယ်။ကျွန်တော်အခွေနေရာလည်းမရှိဘူး၊ရိုင်းနေရာလည်းမရှိဘူး။ကျွန်တော်စာသင်ရင်လည်းဒီတိုင်းပဲ။เนาะကျွန်တော်ရဲ့ body posture ပြီးတော့ movement ကျွန်တော်လှုပ်ရှားသွားလာတဲ့အခါမှာပြင်းပြင်းကြီးကျွန်တော်သွားနေတာမရှိဘူးကျွန်တော်တက်တက်ကြွကြွပဲသွားတယ်โอเคနောက်တစ်ခုကတော့ကျွန်တော် accept နိုင်မှုအရေးကြီးပါတယ်အဲ့တော့ကျွန်တော်ဆိုလို့ရှိရင်အလုပ်ရမ်းရှုပ်တဲ့အတွက်ဒီခါလေးမှာည7နာရီ7နာရီမှတင်နှံပြီးတယ်မနေ့6နာရီကို gym ထပြီးတော့မှသွားရတယ်သွားတဲ့အခါမှာဘာဖြစ်လဲဆိုတော့ခန္ဓာကိုယ် accept အနာယူမှုတွေနည်းလာတယ်နည်းလာတော့ပြေပြေဖြစ်နေအားနည်းလာပြီးတော့မှပြင်းညင်လာတယ်သိမလို့ချင်တော့အဲ့တော့ကျွန်တော်ကခန္ဓာကိုယ်ဟလာ accept အနာယူဖို့လိုတယ် reset လုပ်ဖို့လိုတယ်နော်ဖုန်းများ reset ချလို့ပဲအဲ့တော့စိတ်ပိုင်းဆိုင်ရာမပြင်းကြီးဘူးတော့ခုနပြောတဲ့ပြင်းတဲ့သူတွေကိုရှောင်ပြင်းတဲ့သူတွေတွေမပောင်းနဲ့နောက်ပြီးတော့မှပန်းနိုင်နေတတ်မှတ်ထားနော်အဲ့တော့ကိုလိုရမယ့်အကြောင်းရင်းကိုတေချာပေါက်ရအောင်ရှာအချိန်ဆွဲတာတွေရက်အဲ့ဒါဆိုလို့ရှိရင်တော့ကိုဒီစိတ်ရောကိုရောမပြင်းကြီးတဲ့သူဖြစ်ပြီးတော့မှအောင်မြင်ပျော်ရွှင်တဲ့ဘဝတစ်ခုကိုရပါလိမ့်မယ်ဒီကြောင်းအရင်ကနေပြီးတော့မှအခုဒီဗီဒီယိုကြည့်နေလူငယ်တွေမိတ်ဆွေဟာအကျိုးရည်စုံတွေရလိမ့်မယ်လို့ကျွန်တော်မျှော်လင့်ပါတယ်အကျိုးရည်စုံတွေရတဲ့ဆိုလို့ရှိရင်တော့ကို့အတွက်ရလိုက်တာလေးကိုကို့မှမှတစ်ချက်လောက်ရေးပြပါအောင်ဒီဗီဒီယိုဆုံးထောင်ကြည့်ပြီးတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်ကျွန်တော်တို့ကညဉ့်လေးအောင်ပါမင်္ဂလာရှိသောနေ့လေးဖြစ်ပါစေ